ลาวาเช่นจมารีบาวาไลฟ์ชานเอกานีนิสเซนเดซับปีนิจาพิเดทุจารีตเดนซีเซงานีเปียเลจูโซไลบาร์จมารีชานเอมานิสเซนตเดนทูตเดนอูมยาโกตินซับปีมาโมไลค์แคมสครายลีเนอาบีเกจาบาโอเนาะมองดอมยาบายนีเอเนสกาวซีโดไตปวยสัตไตพิบวาโซเรตเดนโกตินซับปีมาพิบาร์ยังคันปีเน่มองดอมยาวผัดบานระคายตัดดอเอเน่สกาวซีตัดดอไตปวยมยาสัตไตพิบวาเลียชีบีไต้ป่วยผิดว่ามูน้องเนปตะบีนภะอธิไคไม่ติยาติจองเดต้าတွင်နေထိုင်သူများထံမှသိရှိရပါတယ်ယမန်နေ့ဩဂုတ်လ25ရက်နေ့တွင်တစ်နေ့လုံးနီးပါအပြန်အလှန်ပြစ်ခတ်မှုများရှိနေပြီးယနေ့မနက်ပိုင်းအထိစစ်ကောင်စီကလက်နက်ကြီးများဖြင့်ပစ်ကူပေးနေကြောင်းမောင်းတော်မျိုးနဲ့မင်းခမောင်းဒေတာခံတအူးကပြောကြားပါတယ်ရွာဘက်တော့အခြေအနေမဆိုးသေးပါဘူးဖြစ်တဲ့နေရာကနည်းနည်းတော့လမ်းနေတယ်ဒါပေမဲ့စက်တိုက်ဖြစ်လာနေတော့အားလုံးနိုးနိုးကြကြနေနေကြရတယ်။မနေ့ကမနေ့ပိုင်းကတည်းကစက်တိုက်ဖြစ်တာဒီနေ့ထိလက်နက်ကြီးတွေစက်တိုက်ပြစ်နေရတော့ပဲဟုပြောပါရယ်။ယမန်နေ့နှစ်ဖက်တိုက်ပွဲအချိန်မှာရော့သွားခြင်းမရှိပဲယနေ့ဩဂုတ်လ26ရက်နေ့နေ့လယ်ပိုင်းအထိဆက်လက်ပြင်းထန်နေဆဲဖြစ်တယ်လို့မိတိုက်ဒေသခံတအူးကပြောကြပါရယ်။ဒီနေ့လဲမိုင်းတိုင်39ကနှစ်ဖက်ပြစ်ခတ်မှုတွေနဲ့တိုက်ပွဲဖြစ်တာကြရတယ်။လက်နက်ကြီးကတော့ပုံမှန်ဖြစ်နေတယ်လို့ပဲ။မောင်းတော်မြောက်ပိုင်းဘက်ဖြစ်ပွားတဲ့တိုက်ပွဲဧရိယာနဲ့အနီးဆက်ဆုံးကျေးရွာများအနေနဲ့မင်းခမောင်းမီးတိုက်တောင်ပြူတာယာကုန်းတင်းမောလာစတဲ့ကျေးရွာများရှိနေပြီး၎င်းကျေးရွာများမှဒေသခံတရှို့တိမ်းရှောင်မှုများရှိကြောင်းကယ်ဆယ်ရေးလုပ်ကိုင်ဆောင်ရွက်နေသူများကပြောပါရယ်သို့တော်လည်းတောင်ပြူမှဒေသခံတအူးကတိုက်ပွဲကြောင့်စိုးရိမ်စိမ်များရှိနေတော်လဲရွာမှထွက်ခွာရန်အခွင့်မသာတဲ့အနေအထားမျိုးဖြစ်နေပြီးစားနပ်ရိက္ခာပိုင်းလည်းခက်ခဲမှုများရှိနေတယ်လို့ပြောပါရယ်မောင်တော်မျိုးနဲ့ကအသွားလာကန့်သက်ထားတာတိတ်အဆင်မပြေဘူးတိုက်ပွဲတွေဆက်တိုက်ဖြစ်လာတော့စိုးရင်ကြတယ်ရွာကထွက်ခွာဖို့ကလည်းအဆင်မပြေဘူးတိုက်ပွဲတွေနဲ့ပတ်သက်ပြီးရခိုင်တပ်တော်အေအေပြောရေးဆိုခွင့်ရှိသူဦးခိုင်ဒုက္ခနဲ့စစ်ကောင်စီအဖွဲ့ဝင်လုံခြုံရေးနှင့်နေဆက်ရေးရာဝန်ကြီးပုံမူကြီးကျော်သူရတို့ကိုဆက်သွယ်မေးမြန်းခဲ့တော့လဲဖုံးလက်ခံဖြေဆိုခြင်းမရှိခဲ့ပါလက်ရှိရခိုင်ဒေသရှိမောင်းတော်မြောက်ပိုင်းရတိတောင်ပလက်ဝါရုဘက်မှာရခိုင်တပ်တော်နှင့်စစ်ကောင်စီတပ်တို့အော်ကုတ်လောက်မှဆ ảy ၍တကြောပြန်တိုက်ပွဲများဖြစ်ပွားလျက်ရှိနေပါသည်။မနေ့ကညနေပိုင်းကလည်းတောင်ကုန်းမြို့ချောင်းသုံးကွအနီးမှာအေနှင့်စစ်ကောင်စီတပ်တို့တိုက်ပွဲများဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်မှ14ဦးထပ်မံတည်ဆုံမှုရှိခဲ့ကြောင်းဒေသခံများဆံမှသိရပါသည်။တိုက်ပွဲပြင်းထန်လာတဲ့ရခိုင်ဒေသမှာစစ်ကောင်စီတပ်ဖက်မှတပ်ဆုပ်ခွာလာမှုများလည်းရှိနေပြီးတောတောင်များ၌နေရာယူထားတဲ့တပ်စခန်းအရှို့မှာလည်းကျေးရွာအနီးအနားသို့ပြောင်းရွှေ့လာမှုတို့ရှိနေကြောင်းတိုက်ပွဲအနီးအနားရှိဒေသခံများမှပြောကြားပါဗျာ။